တွေအမျက်တူအတွက်ပေါ့နော်အမျက်တူရဲ့ဘဝမှာအမြဲတမ်းအနှက်ရနေမဲ့ဇက်ကောင်တစ်ခုပါရှင်ဟာရှင်းရှင်းပြောမယ်ကွာဖဖသူဖားနေမရဘူးမရဘူးကိုကိုခုမှလာမတားနဲ့နေ့ကောင်ကတောင်းရဆန်းလားငါတို့တက်ချင်လို့ကွာမပေးရတာမဟုတ်ဘူးနော်နေ့ကောင်ရောက်ကမောင်းမောင်းစိတ်နာမလို့မကွာမပေးတာရှင်းတော့ခုံသွားတယ်ဒုံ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 ဖြစ်သွားအဲ့လောက်ထိုမြတ်သူတို့တကယ်ပါတကယ်အမပြောမှမြတ်သူတကယ်ဒီဘက်မှာလေးဒိန်းဆိုပြီးချက်သွားတယ်ပေါ့နော်နှလုံးခုန်တဲ့ကိုကကိုတော်ပြန်ကြားရတယ်ဒါနှလုံးခုန်တဲ့အမြင်နဲ့ကိုကကိုပြန်မကြားနိုင်ဘူးလေနော်ဆိုတော့မြတ်သူအရန်ကိုရင်ခုန်ပါတယ်ပြောလိုက်နှလုံးထဲကနှလုံးထဲကဒိန်းဒိန်းဒိန်းနဲ့စောက်တက်လောက်အောင်ထိုရင်ခုန်ပါတယ်ဟိုလို့ဒီကားကိုရိုက်ကုန်းကအရန်ကိုပျော်ရွှင်ခဲ့တယ်မြတ်သူအတွက်ပေါ့နော်တကယ်ကိုလှုပ်ခွင့်ရတယ်ဘဝမှာအမြင်နဲ့မှတ်မှတ်ထင်ထင်ဖြစ်နေတဲ့ဖြစ်နေမဲ့นูนูจุยซวยซักกองไซต์คู่ว่ะเนี่ยดิก้าไอ้ตรงอ่ะเนี่ยเมตู่ตะเกเตชาเนี่ยโหใส่ผีซี้หมู่ชื่อแหละนาวใส่ปิ่มมันน่ะอีแหละอะหมายชื่อแกดิซักกองเมตู่โหวินซาได้เฉยมาอะหมายผิดแค่อ่ะแล้วพี่รอเมตู่เนี่ยเตชาอสวนกုံบ่เนาะตะคู่เนี่ยตะคู่ changes ดิไม่ตู่อ่ะเมตู่จู้ซาท่าได้จู้ซาแค่สอดไรเตอร์เนี่ยตินเปียตนตินหมู่เนาะเสี่ยมาเนี่ยอะเยตาอภွင့်เนี่ยก้าวหมู่ดิบ่เนาะไอ้หมายเมตู่อะก้าวต้องเปลี่ยนจู้ซาท่าสอดเมตู่เนี่ยยินยันคုံมาได้แต่แม้แล้วโกแทดีเนี่ยมาแล้วโกแทบ่เนาะตะเกโกอนุปัญญาวันซาปี่ตัวอนุปัญญาရှင်นี่ก้าก้าวนี่อะหมายชื่อได้ขาจ้ะတော့กุกๆโกแล้วยินคုံดิโกเนี่ยบ่เนาะตะชาชาတော့ผันนี้ตูตะชาชาတော့บ่เนาะจู้ซาตูได้อารมณ์ตะแล้วเมตู่ยินคုံมาได้ရှင်จู้ตูเนี่ยตี่แล้วไม่ตี่จิ๋มเข็ดแล้วไม่เข็ดจิ๋มရှင်းလားမိတ်ဆက်ပေးဖို့လည်းမကြိုးစားနဲ့ဒီလိုလူမျိုးတို့ရရှုငေါမစော်ပါနဲ့ငါဒီဟုတ်ကောင်းမယ်ပေါင်းတယ်ပေါင်းဟုတ်တယ်ကြာကြာကျေးဇူးတင်ပါတယ်အမြတ်သူရွေးချယ်ဝင်တာမဟုတ်ပါဘူးအမြတ်သူလာပြီးရွေးချယ်သွားတာပါအမြတ်သူကနုနုကျွေရွေးချယ်ခဲ့တာမဟုတ်ပါဘူးနုနုကျွေကအမြတ်သူလာပြီးရွေးချယ်သွားတာပါရှင်အဲ့တော့အဲ့လိုရွေးချယ်ခံခဲ့ရတော့အမြတ်သူအရန်ကိုဝမ်းသာပြီးအမြဲတမ်းဂုဏ်ယူတယ်ကိုယ့်စီမှာကိုယ့်ရဲ့ဒီမှာဒီလိုဇက်ကောင်တို့ငါလုံနိုင်ခဲ့တယ်ငါလုံခွင့်ရခဲ့တယ်ဆိုတော့စိတ်ကအမြတ်သူအမြဲတမ်းပျော်ရွှင်စေပါရှင်ဟာပလေးဆန်တကောင်လုံးအနိုင်ချင်း